အားလုံးပဲမင်္ဂလာပါနေ့စဉ်ကျမ်းမှာ YouTube channel ကနေပြီးတော့ပြန်လည်ပြီးတော့ကြိုဆိုလိုက်ပါဒီကနေ့မှာတော့စီးကြိုယောဂရဲ့ရှေ့ပြေးလက္ခဏာ၅မျိုးကိုပြောပြပေးသွားမှာဖြစ်ပါတယ်စီးကြိုယောဂဆိုတာတကယ်တော့အတန်တိတ်လူတတမတယောက်လိုပါပဲစီးကြိုယောဂရှင်းမှသိရတာထက်မဖြစ်ခင်ဒါမှမဟုတ်ပေါ့ဖြစ်စပြုတဲ့အစောပိုင်းကာလမှာကြိုသိဖို့ကအရန်အရေးကြီးပါတယ်ကျွန်တော်တို့ခန္ဓာကိုယ်ကနေပြီးတော့စီးကြိုဖြစ်တော်မယ်နော်စီးကြိုဝင်လာတော့မယ်ဆိုရင်ကျွန်တော်တို့ရဲ့ခန္ဓာကိုယ်ကနေပြီးတော့အချက်ပြနေတဲ့အရာလေးတွေရှိပါတယ်ဒီကနေ့ဒီဗီဒီယိုမှာတော့စီးကြိုယောဂရဲ့ရှေ့ပြေးလက္ခဏာ၅မျိုးကိုကျွန်တော်ကမျှဝေပေးသွားမယ်ပြောပြပေးသွားမှာဖြစ်ပါတယ်ဒီလက္ခဏာတွေကိုစောစောစီးစီးသိလေကြိုတင်ကာကွယ်ထိန်းချုပ်နိုင်လေဖြစ်တာကြောင့်အောက်ပါအချက်၅ချက်ကိုသတိပြုကြည့်ဖို့လိုအပ်ပါတယ်နံပါတ်1အချက်စီးခဏခဏသွားခြင်းသွေးထဲမှာတရားဓာတ်တွေပုံမှန်ထက်များလာတဲ့အခါမှာပေါ့မိမိရဲ့ကြောက်ကက်ကအဲ့ဒီပိုရှံနေတဲ့တရားဓာတ်တွေကိုစစ်ထုတ်ဖို့အလုပ်လုပ်ရပါတယ်အဲ့ဒီတရားဓာတ်တွေကစီးထဲကိုရောက်သွားတဲ့အခါမိမိတို့ရဲ့ခန္ဓာကိုယ်ကရေဓာတ်ကိုဆွဲယူလိုက်တာကြောင့်နေဘက်မှာရောညဘက်အိပ်ယာဝင်ချိန်မှာပါပုံမှန်ထက်စီးပူပြီးမကြာခဏသွားခြင်းလာခြင်းဖြစ်တတ်ပါတယ်ဆိုလိုတဲ့သဘောတရားကနံပါတ်1တစ်ချက်ကနော်စီးကြိုရဲ့ရှေ့ပြေးလက္ခဏာနံပါတ်1တစ်ချက်ကစီးခဏခဏသွားတာဖြစ်ပါတယ်နံပါတ်2အချက်ရေအလွန်အမင်းငတ်ခြင်းဒါကစီးခဏခဏသွားခြင်းနဲ့ဓာတ်ရိုက်ဆက်ဆက်နေပါတယ်စီးခဏခဏသွားတဲ့အတွက်မိမိရဲ့ခန္ဓာကိုယ်ထဲကရေဓာတ်တွေဟာဆုံးရှုံးသွားပြီးတော့ရေဓာတ်ခန်းချောက်လာပါတယ်ရေဓာတ်ခန်းချောက်လာတဲ့အတွက်ကြောင့်မလို့နော်မိမိရဲ့အာခေါင်တွေချောက်လာတယ်လို့နော်ရေအရန်စားတယ်လို့ဖြစ်လာတတ်တယ်အဲ့ဒီအတွက်ကြောင့်မလို့ရေဘလောက်တော့မဝတယ်လို့ခံစားရတယ်ရေမကြာခဏတောက်နေတတ်ပါတယ်နံပါတ်2အချက်ကရေအလွန်အမင်းငတ်ခြင်းဖြစ်ပါတယ်နံပါတ်3အချက်အလွန်အမင်းပင်ပန်းနွမ်းနေတာပါကျွန်တော်တို့တွေစားသုံးလိုက်တဲ့အစာတွေကိုခန္ဓာကိုယ်ကစွမ်းအင်ဂလူကိုအဖြစ်ပြောင်းလဲပေးပါတယ်ဒါပေမဲ့မိမိရဲ့ခန္ဓာကိုယ်မှာစီးကြိုယောဂအစပြိုးနေတဲ့အခါမိမိရဲ့ခန္ဓာကိုယ်ထဲမှာရှိတဲ့အင်ဆူလင်ပေါ့နော်အင်ဆူလင်ဟော်မုန်းကိုလုံလောက်စွာမထုတ်ပေးနိုင်တော့ပါဘူးเนาะဒါမှမဟုတ်ဒီအင်ဆူလင်တွေကိုကောင်းကောင်းအသုံးမချနိုင်တော့တဲ့အတွက်ကြောင့်မလို့ဆဲရီစီကိုစွမ်းအင်ပြီးမရောက်နိုင်တော့ပါဘူးဒါကြောင့်အလုပ်သိမလုပ်ရဘဲနဲ့အမြဲတမ်းပင်ပန်းနွမ်းနေပြီးတော့အားမရှိသလိုခံစားနေရတတ်ပါတယ်เนาะကျွန်တော်တို့အစားဒီတတိယအချက်ကကြတော့အစားစားပြီးကျွန်တော်အရင်အိတ်ချင်တာပေါ့เนาะဘာလုံးမှလည်းမလုပ်ချင်ဘူးเนาะဘာမှကိုမလုပ်ချင်မကန်ချင်ဖြစ်တာပါနံပါတ်3အချက်ကအလွန်အမင်းပင်ပန်းနွမ်းနေခြင်းဆိုတဲ့အချက်ဖြစ်ပါတယ်နံပါတ်4အချက်စီးကြိုယောဂကျွန်တော်တို့ဖြစ်လာပြီဆိုရင်အမြင်အာယုံတွေဝေဝါလာတတ်ပါတယ်
မိမိတို့ရဲ့သွေးရင်းတရားတက်တွေမြင့်တက်လာတဲ့အခါကျွန်တော်တို့ဒီခန္ဓာကိုယ်တွေကနေပြီးတော့အင်ဆူလင်တွေမထုတ်နိုင်တော့တဲ့အခါပေါ့မထုတ်နိုင်တော့တဲ့အခါမှာသွေးရင်းတရားတက်တွေကမြင့်တက်လာပါတယ်သွေးရင်းတရားတက်မြင့်တက်လာတာနဲ့အမျှမိမိတို့ရဲ့မျက်လုံးထဲကသွေးကြောလေးတွေကိုထိခိုက်စေပြီးတော့ဒီမျက်လုံးမှန်ဘလူးပေါ့နော်ဒီမျက်လုံးမှန်ဘလူးထဲကိုအရေလေးတွေဝင်ရောက်လာတတ်ပါတယ်အဲ့ဒီအခါမျက်လုံးရဲ့ပုံသဏ္ဍာန်ပြောင်းလဲသွားပြီးတော့အနီးအဝေးကြည့်တဲ့အခါမှာအာယုံစိုက်ရခက်ခဲတာအမြင်အာယုံတွေဝေဝါလာတတ်ပါတယ်ဒါပေမဲ့စီးကြိုပြန်ကျသွားရင်တော့အမြင်အာယုံပြန်လည်ပြီးတော့ကောင်းမွန်လာနိုင်ပါတယ်เนาะနံပါတ်၄အချက်ကအမြင်အာယုံတွေဝေဝါလာတာဖြစ်ပါတယ်ပေါ့နံပါတ်5စီးကြိုကျွန်တော်တို့ဖြစ်လာခဲ့ပြီဆိုရင်အကြောင်းအရင်းမရှိဘဲနဲ့ကိုယ်အလေးချိန်ကိုကျွန်တော်တို့ကြာဆင်းသွားတတ်ပါတယ်เนาะမိမိတို့ကအစားတောက်တွေကိုပုံမှန်စားတောက်နေတယ်เนาะစားတောက်တာထက်ပိုပြီးတော့စားတယ်ဒါပေမဲ့ဝါခြင်းပြူခြင်းမရှိဘဲနဲ့ခန္ဓာကိုယ်ရဲ့အလေးချိန်ရုပ်တရက်ကြာဆင်းသွားမယ်ပိန်လာမယ်ဆိုရင်စီးကြိုလက္ခဏာရဲ့ရှေ့ပြေးလက္ခဏာတစ်ခုဖြစ်ပါတယ်မိမိရဲ့ခန္ဓာကိုယ်ထဲကသွေးတွေကိုတရားတက်ကစွမ်းအင်အဖြစ်အသုံးမပြုနိုင်တဲ့အခါမှာမိမိတို့အသက်ရှင်သန်မှုအတွက်ကြွက်သားအစီပိုတွေကိုအစားထိုးလောင်ကျွမ်းပြစ်လိုက်ရတာကြောင့်ကိုယ်အလေးချိန်တိတိတတာကြာဆင်းသွားတာဖြစ်ပါတယ်နံပါတ်5အချက်ကတော့အလေးချိန်အကြောင်းရင်းမရှိဘဲနဲ့ကြာဆင်းသွားခြင်းဖြစ်ပါတယ်ဒါကတော့ကျွန်တော်တို့စီးကြိုလက္ခဏာရဲ့ရှေ့ပြေး5ချက်ဖြစ်ပါတယ်เนาะနံပါတ်1အချက်ကစီးမကြာခဏသွားပြီဆိုရင်ဒါစီးကြိုဖြစ်တော့မှာเนาะရေတွေအရန်ငတ်တယ်ရေတွေအရန်စာနေပြီဆိုရင်စီးကြိုဖြစ်နိုင်ရရှိမယ်ပြီးတော့အရန်ပင်ပန်းနွမ်းနေနေတယ်เนาะအလုံးလည်းမလုပ်တော့ဘူးအရန်ပင်ပန်းနွမ်းနေနေတယ်ဆိုရင်ဒါစီးကြိုဖြစ်တဲ့ကျွန်တော်တို့ဒါလက္ခဏာတွေဖြစ်တဲ့နံပါတ်4အချက်ကတော့အမြင်အာယုံတွေဝေဝါးလာမှာဖြစ်တဲ့နံပါတ်5အချက်ကတော့ကိုယ်အလေးချိန်ရုပ်တရက်ကြာဆင်းသွားခြင်းဖြစ်ပါတယ်ဒီလက္ခဏာ5ချက်ကစီးကြိုစဖြစ်တော့မယ်မဖြစ်ခင်အပိုင်းအခြားလိုမှာစီးကြိုရဲ့เนาะရှေ့ပြေးလက္ခဏာ5ချက်ဖြစ်ပါတယ်စီးကြိုဖြစ်နိုင်ဆုံးအချက်အလက်တွေဖြစ်ပါတယ်เนาะဒါကြောင့်မလို့ဝင်ရောက်ကြည့်ရှုနေတဲ့ပရိသတ်တွေထဲမှာမှเนาะဒီလက္ခဏာတွေထဲကတစ်ခုခုဒါမှမဟုတ်2ခု3ခုလောက်ကိုပေါ့เนาะကိုယ်တိုင်ဖြစ်ဖြစ်ဒီကိုယ့်ရဲ့မိသားစုဝင်တွေထဲကဖြစ်ဖြစ်ခံစားနေရပြီဆိုရင်ပေါ့ဆဆမနေဘဲနဲ့မိစရာဆေးကန်သို့မဟုတ်ဆေးရုံမှာသွေးရင်းတရားတက်ကျွန်တော်တို့ဒီဆေးပညာအခေါ်ရကျွန်တော်တို့ပြောမယ်ဆိုရင် HbA1c ကျွန်တော်တို့သွားပြီးတော့စစ်ဆေးကြည့်ဖို့အကြံပြုတိုက်တွန်းခြင်းပါတယ်ကျန်းမာရေးနဲ့ကျွန်တော်တို့ပတ်သက်လာပြီဆိုရင်ကြိုတင်သိရှိကာကွယ်ခြင်းကအကောင်းဆုံးကုသခြင်းဖြစ်ပါတယ်ခင်ဗျာ